မင်္ဂလာပါရှင်စပုတ် PDF မြန်မာမှာကျေးဇူးလိုက်ပါရယ်2025ခုနှစ်မတ်လ19ရက်နေ့ဗုဒ္ဓဟူးနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုတင်ဆက်ပေးပါရမယ်ရှင်တရင်ကောင်းစဉ်လောင်လုံးလက်ခတ်တောင်တာဝရိုင်စခန်းကုန်းကိုဝင်ရောက်တိုက်ခိုက်မှုစစ်သား12ဦးသေဆုံးကံကောမြောက်ခင်ရန်ပြူရွာနဲ့မြစ်တာဆယ်ပေါ်တွင်တဆွဲထားသောစစ်တပ်ကိုဒရုန်းဖြင့်ပုံကျဲမှုစစ်သား6ဦးသေဆုံးမြင်းချမြို့ခမရ15စစ်စေးရေးဂိတ်ကိုဝင်ရောက်တိုက်ခိုက်မှုစစ်သား3ဦးသေဆုံးဆောက်ရှိတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်ဦးစွာလောင်လုံးလက်ခတ်တောင်တာဝရိုင်စခန်းကုန်းကိုဝင်ရောက်တိုက်ခိုက်မှုစစ်သား12ဦးသေဆုံးသွားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တရင်သာရီတိုင်းလောင်လုံးမြို့နယ်လက်ခတ်တောင်တာဝရိုင်စခန်းကုန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်သား12ဦးသေဆုံးပြီးတနက်တလက်နဲ့လက်ပစ်ပုံ3လုံးသိမ်းဆီးရရှိခဲ့တယ်လို့ဒူရကစစ်ကြောင်းမှတာဝန်ရှိသူတူထံကသိရှိရပါရယ်။မတ်လ13ရက်နေ့နနက်9:00နာရီချိန်ခန့်တွင်လက်ခတ်တောင်တာဝရိုင်စခန်းကုန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါရယ်။ဆိုပါတီတွေတိုက်ပွဲဟာ6နာရီခန့်ကြာမြင့်ခဲ့ပြီးဂျမ်မက်စစ်ကောင်စီတပ်သား12ဦးသေဆုံးက MA3 တနက်တလက်ကြီးပေါက်ကိုလက်ပစ်ပုံ3လုံးနဲ့ဆက်ဆက်ပစ္စည်းများပြသိစီရရှိခဲ့တယ်လို့သိရှိရပါရယ်။ဆိုပါတိုက်ခိုက်မှုကိုတော့တဝဲမျိုးသားလူမျိုးရေးတပ်တော် DNLA ရဲ့ဒူရကစစ်ကြောင်းဦးဆောင်မှုဖြင့်ရေပြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ 1B PDF နဲ့တဝဲခရိုင်မှတ်နှစ်တပ်ရေး PDF တဝဲ District Battalion 2 P23302 တို့ကပူးပေါင်းကလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါရယ်။ပြည်သူများအနေနဲ့တနိုင်ငံလုံးအတိုင်းအတာစီးရေးများအရှိန်အဟုန်တိုးမြင့်စွာဆောင်ရွက်နေသည့်အချိန်ဖြစ်တဲ့အတွက်စီးရေးအထူးတတိပြုသွားလာနေထိုင်ကြပါရန်နဲ့ဒေါ်လာရင်းနဲ့စီးရေးအရှိန်မြင့်လာတဲ့နေ့များပြည်သူ့ဘက်အမှန်တရားဘက်ရက်တီလူသောစစ်ကောင်စီမှတပ်တီများရဲတပ်ဖွဲ့ဝင်များကိုပြည်သူရင်ခွင်ခိုးလုံရေးအမြန်ဆုံးပူးပေါင်းပေးကြပါရန်တော်လိုင်းတပ်ဖွဲ့များကအသိပေးနှိုးဆော်ထားပါရရှင်လူမောင်းမရောအဖေကကူလူမောင်းနာဟုတ်ဝါဘုနော်နော်လိုက်ဆလပီကန်ကိုမြောက်ခင်ရန်ပြူရနဲ့မြေတာဆေဘော်ရင်တဆွဲထားသောစစ်တပ်ကိုဒရုန်းဖြင့်ပုံကျဲမှုစစ်သား6ဦးသေဆုံးသွားတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။မကွေတိုင်းကန်ကိုမြို့နယ်မြောက်ခင်ရန်ရွာရှိပီဆိုတီစခန်းနဲ့မြေတာဆေဘော်ရင်တဆွဲထားသောစစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရမှာစခန်းမှု2ပါဝင်6ဦးသေဆုံးခဲ့ကြောင်းမြန်ဘက်ကဖမှတာဝန်ရှိသူတူထံကသိရှိရပါမယ်။မတ်လ4ရက်နေ့နက်9:20မိနစ်အချိန်ခန့်တွင်ကန်ကိုမြို့နယ်မြောက်ခင်ရန်ကြီးရွာရှိပီဆိုတီစခန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကဒရုန်းဖြင့်အီနာကပုံသီးများကျဲချတိုက်ခိုက်ခဲ့ရမှာစစ်သားပီဆိုတီများတိကျတည်ဆုံမှုရှိနိုင်ကြောင်းသိရှိရပါရယ်။လာတူပင်မတ်လ9ရက်နေ့မှ9ရက်နေ့ထိကန်ကောမြို့နယ်မြစ်တာဆဲဘော်တွင်တဆွဲထားသောဂျမက်စစ်သားများကိုဒရုန်းဖြင့်ပုံသီးများကျဲချတိုက်ခိုက်ခဲ့ရမှာစကန်မှု2ဦးစစ်သား2ဦးနဲ့ပီဆိုတီ4ဦးစုစုပေါင်း6ဦးသေဆုံးပြီးအများပြားဒဏ်ရာရရှိခဲ့တယ်လို့သိရှိရပါရယ်။တို့ပြင်မတ်လ16ရက်နေ့ကလည်းကန်ကောမြို့နယ်မြစ်တာဆဲဘော်တွင်တဆွဲထားသောစစ်သား2ဦးဟာတော်လိုင်းတပ်ဖွဲ့များထံထွက်လာခဲ့တဲ့အတွက်ဗန်စီခဲ့ရမှာ၎င်းတို့ထံမှ MA11 မျိုးစားတဲ့တလက်နဲ့ကြီးနှင်းငယ်သိစီရရှိခဲ့တယ်လို့သိရှိရပါရယ်။ဆိုပါတိုက်ခိုက်မှုကိုတော့မြိုင်ဘကဖာကန်ကောမြို့နယ်တပေါင်းစုကန်ကောမြို့နယ်ဘကဖာနဲ့ပေါက်မြိုင်ကံမဒရုန်းတပ်ဖွဲ့တို့စုပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မရှိခဲ့ကြောင်းသိရှိရပါရယ်။မတ်လ19ရက်နေ့လယ်ပိုင်းတွင်ဂျမက်စစ်တပ်ကမြစ်တာဆဲနေရှိကျေးရွာများကိုဂျက်ဖိုက်တာဖြင့်ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရှိရပါရယ်ရှင်။ဆလပီမြင်းကြံမျိုးခမရ15စစ်စေးရေးဂိတ်ကိုဝင်ရောက်တိုက်ခိုက်မှုစစ်သား3ဦးသေဆုံးသွားတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမြင်းကြံမျိုးပေါ်ရှိခမရ15တရင်စစ်စေးရေးဂိတ်ကိုဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်သား3ဦးသေဆုံးခဲ့တယ်လို့မြင်းကြံဘလက်တိုင်းက MPT တပ်ဖွဲ့ခေါင်းဆောင်ပူမိုက်ခဲထံကသိရှိရပါမယ်။မတ်လ19ရက်ညနေ3:20မိနစ်20ချိန်ခန့်ကမြင်းချံမြို့ရှိတပ်မ99လောက်ခန့်ခမရ15ကျင်းမြတရင်ရှိစစ်စေးရေးဂိတ်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်များကပြောက်ကြားစနစ်ဖြင့်နီးကပ်ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သား3ဦးသေဆုံးပြီးဒဏ်ရာရရှိသူများလည်းရှိကြောင်းသိရှိရပါရယ်။ဆိုပါတိုက်ခိုက်မှုကိုတော့မြင်းချံဘလက်တိုင်းက MPT တပ်ဖွဲ့ Air Federal Task Force AFTF နဲ့ဝန်ပလီပြောက်ကြားဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါရယ်ရှင်။ဒီကနေ့မတ်လ19ရက်နေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုစပုတ် PDF မြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါတယ်။စပန်ကတော့သတင်းတင်ဆက်သူနှော်ရီမွေးဖြစ်ပါတယ်ရှင်။